အားလုံးပဲမင်္ဂလာဒီကနေ့မှာကျွန်တော်အရင်သင်ခန်းစာတော့ကျွန်တော်လောက်ထားဒီ slider လေးမှာထပ်ပြီးအဆင့်မြင့်နေတာလေးလောက်သွားမယ်အခုအရင်တော့လောက်ထားဒီသင်ခန်းစာလေးမှာကတော့ကျွန်တော် slider လေးကသူ့ဟာဆို auto ပြီးတယ်ကျွန်တော်ထိန်းချုပ်မှုမရှိဘူးအခုကျွန်တော်ထိန်းချုပ်မှုတခုicon လေးနဲ့ကျွန်တော်ထိန်းချုပ်သွားမှာပေါ့နော်အဲ့ဒါလုပ်လို့ရတော့ဘာလုပ်မလဲဆိုတော့ဒီအပေါ် container ကိုမကြည့်နဲ့နော် container အတယ်ရောက်နေအောင်ထည့်ထားအဲ့တော့ဒီမှာဒီကနေစဟုတ်လားကျွန်တော် carousel မှာကျွန်တော် id name လေးတစ်ခုပေးသွားမယ် id name ကမိမိတို့ကြိုက်နှစ်သက်ရာ su တိုင်းပေါ့နော်ကြိုက်နှစ်သက်ရာပေးလို့ရတယ်တို့တော့ကျွန်တော်ကဒီမှာ slide လို့ပဲပေးထားမယ်မိတ်ဆွေတို့လည်းဒီတိုင်း slide လို့ပဲပေးမယ်နောက်ကြတော့မကိုပေါ့စိတ်ကြိုက်ပြင်ပေါ့ဗျာနော်ပြီးသွားရင်ကျွန်တော်နှိပ်လို့ရဖို့ icon လေးထည့်တော့မယ် icon လေးကိုဘယ်နေရာမှာထည့်ရမလဲဆိုတော့ဒီ carousel ဆိုရက် club ရှိတယ်ဒီပြက်အတွင်းထဲမှာဒါထည့်မယ် okay a tab လေးတစ်ခုရှိမယ်နော် a tab လေးထဲမှာကျွန်တော်ဗာလဲဆိုတော့ span လေးရှိမယ် span က class name က carousel control breadth icon control name ကျွန်တော်ကြည့်အောင် icon လေးicon တော့မဖြစ်သေးဘူး okay icon လေးဖြစ်လာဖို့တော့ကိုဒီမှာ a tab မှာလည်း class ကိုပေးမယ် class ကပါတဲ့ carousel control breadth ဆိုတာကကျွန်တော်အရှိသွားနောက်သွားဖို့တော့ကျွန်တော် press နဲ့ပေးသွားမယ်နော် press ရပြီ okay နော်နောက်ကိုသွားဖို့ icon လေးရပြီတိုးတော့မပြည့်စုံသေးဘူးကျွန်တော်ပြည့်စုံဖို့တော့ကိုကျွန်တော်ထပ်ထည့်မယ်ဘာလဲဆိုတော့ဒီ id နဲ့ကျွန်တော်ကဒီမှာလာချိန်မှာ slide ဆိုတဲ့ id လေးရှိမယ် id ဖြစ်တဲ့အတွက်အရှိရနေ sign လေးခံမယ်ပြီးတော့ရင်ကျွန်တော်control လုပ်နိုင်မှုအတွက်ကို data slide ဆိုတဲ့ javascript လေးတစ်ခုလာထည့်မယ်နော် data slide ကဒီကောင်ပါလဲ press လေးနော် press icon လေးထည့်မယ် control နှိပ်မယ်ပြန် run ကြည့်မယ် run ပြီးသွားရင်ကျွန်တော်အနောက်ကိုရွှေ့လို့ရသွားပြီတပုံပဲနော်သူ့ဘာလို့ဒါနေတာကိုမစောင့်တော့ဘူးကျွန်တော်စိတ်ကြိုက်ချိန်ပြီးသွားကြည့်လို့ရအဲ့တော့မှကျွန်တော်ဒီပုံပြီးရင်ဒီလိုအနောက်ကိုလာချင်တာမဟုတ်ဘူးအရှိကိုပြန်သွားချင်တာဆိုလို့ရှိရင်ဒီဘက်မှာ icon ထည့်ရမယ် press icon ပြီးတော့ဒီတစ်ခေါက်ကပါလဲဆိုတော့ next icon ဗျာနော် next icon လုပ်ဖို့တော့ကိုဘာမှခဲရင်မတွေ့နဲ့ကျွန်တော်တစ်ခေါက် a tab လေးရှိမယ်ဖတ်ဆိုင်လေးရှိမယ် id slide ကိုခေါ်မယ် class name က carousel control ခုနက press ဗျာနော်ဒီတစ်ခေါက်ကပါလဲဆိုတော့ next ပြီးတော့ data slide ပထမတစ်ခေါက်ကတော့ press တော့ဒီတစ်ခေါက်က next ပြီးတော့ကျွန်တော်ဗာထပ်ထည့်ရမယ်ဆိုတော့ဒီတိုင်းလေးသွားလုပ်လို့ရှိရင်icon လေးမပေါ်သေးဘူးနော် span တော့ carousel control next icon okay control နှိပ်မယ်နောက်တစ်ခေါက်လေးပြန် run ကြည့်အောင်ရပါပြီနော်ဒီနေရာမှာကျွန်တော်နှိပ်ပြီးသွားလို့ရတယ်အရှိကိုသွားခြင်းနဲ့အနောက်ကိုသွားခြင်းနဲ့ကျွန်တော်တို့ control လေးနဲ့ကျွန်တော်စိတ်ကြိုက်လုပ်လို့ရတာကိုမိတ်ဆွေတို့တွေ့ရလိမ့်မယ် okay နောက်သင်ခန်းစာတစ်ခုမှာကျွန်တော်တို့နောက်ထပ်ပြီးတော့ဒီ slide တွေကိုဘယ်လိုထပ်ပြီးထိန်းချုပ်မလဲဆိုတာကိုကျွန်တော်ထပ်ပြီးပြင်ပေးသွားမယ်ဒီသင်ခန်းစာတော့ဒီနားမှာပဲကျွန်တော်ရပ်ထားမယ်